မေတာလီရခဲ့တဲ့အမေနာမည်ရဲ့ကိုယ်အမေဆိုတော့တန်တာတန်ကဘာတစ်ခွင်လုံးမူချင်းညာမေနဲ့တာတဲ့မြတ်တာမေနဲ့တာတဲ့သစ္စာတောင်းစုပလုံးစုဖြစ်ပေတာစုသမီးစုမဖြစ်နိုင်ပါမေချမ်းမြေပါစေမေအေးချမ်းပါစေအမေအေးချမ်းပါစေအမေချမ်းမြေပါစေကဘာကိုကိုင်လောက်ခဲ့တဲ့အမေပကလွယ်တော့လက်တွေ